အောက်တိုဘာလ10ရက်တနင်္ဂနွေမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းမှာကချင်ပြည်နယ်မိုးညင်းကအင်းတော်ကြီးဒေသမိုင်းနောင်ကျေးရွာနဲ့နှစ်မိုင်လောက်အကွာမှာလေရင်နဲ့ဘုံကျဲတိုက်ခိုက်တာခံခဲ့ရတယ်လို့ဒေသခံတွေကပြောပါရယ်အခုလိုလေရင်နဲ့လာဘုံကျဲတာမျိုးဒါဟာပထမဆုံးကြုံမှုတာဖြစ်တယ်လို့လဲဆိုပါရယ်မိုးညင်းမှာစစ်ကောင်စီဘက်ကတပ်အင်အားတိုးချဲ့တာတွေပြုလုပ်နေတယ်လို့သိရပြီးအဲ့ဒီအနီးနားတဝိုင်းနဲ့တနိုင်းလီတို့လမ်းမတစ်လျှောက်မှာလဲကချင်လွတ်လပ်ရေးအဖွဲ့ KIA နဲ့စစ်ကောင်စီတပ်တွေတိုက်ပွဲတွေဖြစ်ပွားလျက်ရှိနေတာပါဒေသခံတွေအနေနဲ့သူတို့ကြုံနေရတဲ့အခြေအနေကိုအခုလိုပြောပြထားပါဗျ။ကျွန်တော်တို့လူကြီးမိုင်းနောင်ရဲ့နောက်ထပ်နမန်ကျော်လောက်ကမှတိုက်လေရင်ဒီနေ့လာပြီးမှနေ့လယ်7နာရီ45မိနစ်မှာဘုံလာသေးတာကိုတွေ့လိုက်ရပါတယ်။ဒီဘုံကျဲတာကတော့ဒီကနေအပြည့်ကြီးရတော့တိုးရမှဖြစ်တဲ့အတွက်ပြည့်ကြီးဆုံးဆုံးမှုတော့ကျွန်တော်တို့မသိရသေးပါဘူးခင်ဗျာ။ဒီတော့ဘုံကျဲတော့တယ်ဆိုတော့ကြော်တဲ့ကနေဒီလေပင်ကနေခြေယူဒီကိုကွန်တန်ကမျိုးပေါ်ကြီးတိုက်နေရတဲ့အခါဘုံကျဲညာမိခိုးလုံးတွေဖတ်ထားတဲ့နေရာကိုတွေ့နေရတဲ့ဘုံကျဲတွေကတွေ့ရပါတယ်ခင်ဗျာ။အဲ့မှာကျွန်တော်တို့ဒီကျင်းတိုင်းနဲ့ဆက်ဆောင်တဲ့ PDF ကိုစကန်ခွင့်လေးပေါ်လေအဲ့မှာရှိတယ်ဆိုရင်ခြင်လို့ပေါ်လေအေးရလို့လာခြင်းတယ်လို့အဲ့လိုပြောဆိုကြနေကြပါခင်ဗျာ။အဲ့လိုရတဲ့ဘာသာတော့ဒီတစ်ခါတည်းဖြတ်သန်းတတ်ပါတယ်အဲ့ဒါတော့ပြေးပါတယ်ပြီးတော့မှတိမ်မှထူးခြားမရှိဘူးအဲ့ဒီရေသုံးကျဲပြီးတဲ့နောက်မှာတနာရီနဲ့59မိနစ်အဲ့လောက်မှာမိုင်းကလုံးကျွန်းမှာလက်နေနေရင်းအချက်ဆက်ကြားပါတယ်တခါတနင်္သာရီတိုင်းအတွင်းမှာတော့တရချောင်းတောပြောက်တိုက်နယ်ထဲမှာစစ်ကောင်စီတပ်တွေနဲ့ဒေသခံကာကွယ်ရေးတပ်တွေကြားပစ်ခတ်မှုကြောင့်စစ်ပေးရှောင်နေရသူ1000ကျော်ရှိလာပါပြီစစ်ဆောင်တွေဟာဆေးဝါးနဲ့အစားအစာလိုအပ်ချက်ရှိနေပြီးကုညီမဲ့သူတွေအနေနဲ့လဲသွားရည်လာရည်အဆင်မပြေတာကြောင့်ထောက်ပံ့လို့မရဖြစ်နေပါတယ်။အဲဒီကအခြေအနေတွေကိုဒေသခံတယောက်ကို BBC ကမေးမြန်းထားပါတယ်။ရာကြီးတမလာယူတော့ရရှိလာနေပြီးတော့မိကုန်းသွားပြောတဲ့နေရာနေစပြီးတော့အဲတံပြတ်ဘက်မှာဖြစ်ဖြစ်တယ်။အဲဒီနေရာနေပြီးတော့ဆေးဘီရှင်ကအဲ့လိုပဲတပီပီတပီပီနဲ့ပဲပွဲတွေရောအိထန်လာပြီးတော့ဒီဆက်ကဆော့ဘက်ကလည်းဖြတ်တောက်တာတွေကိုတကုံမြောင်းကပြင်းပြတဲ့အခါကျတော့အဲ့လိုပဲတော်ရီတောင်းနေထမှာပေါ့ဗျာ။ရှုံရတယ်ကျွန်တော်တို့ကဒီဘက်ကနေပြီးတော့ပြေးရမယ့်ရစ်ခါကြီးရှိသွားတယ်ရှိတယ်ဘယ်လိုလုပ်ရှိတယ်ဒါပေမဲ့ဝင်ဖို့ကအကုန်လုံးကပိတ်ထားတဲ့ခါကျတော့ကျွန်တော်တို့ဘလို့မှအခက်အခဲတွေအတွက်ကိုကျွန်တော်တို့ပြောပေးလို့မရမဖြစ်နေတာလူချိုးကြီးကတော်တော်တိတ်တိတ်ကြက်ကြက်ပေါ်ကဒီစားကစားဘက်ကနေပြီးတော့လေဖြတ်ထားတာလေအဲ့ဒီတော့ဘလို့မှဝင်လို့မရဘူးဟိုကဖြစ်နေတဲ့ခါကျတော့ရှိနေတဲ့နဲ့ကျွန်တော်တို့အဲ့လိုမျိုးစိတ်ကြည့်နေရတာလေလမ်းတော့ဝင်လို့ရတယ်လမ်းသုံးလမ်းပေါ့ကျွန်တော်တို့ဒီလိုစုလမ်းမပေါ့ဒွေဘိတ်ပေါ့ပေါ့အဲ့လမ်းမကြီးပေါ်ကနေပြီးတော့ဆိုစင်ရကြီးပေါ်နေပြီးတော့လမ်းတွေတော်လည်းဝင်လို့ရတယ်။နောက်ပြီးတော့အခုစော်ပြဘက်ကနေပြီးတော့လည်းတော်လန်တိုက်ပေါ့ဗျာဝင်လို့ရတယ်။လမ်းတော့ပုံလမ်းပေါ့အဲ့ပုံလမ်းဆုံးလို့ကအခုဆက်ကဆော့ဘက်ကနေပြီးတော့အခုဖြတ်ထားတာ။ရကြီးကူကလည်းဆိုးတဲ့ခါကျတော့ကျွန်တော်တို့ကဒီဟိုရှက်တာလို့ပါလို့ကွာဆော့ဖို့ကတော့ကျွန်တော်တို့ကဝေးသေးတယ်။အဲ့လိုပဲဟိုတော်တဲ့တော်တယ်မဟုတ်ဘူး။ဟိုရတဲ့ဟိုကတလပတ်လေးတွေပါလေဟိုထိုးပြီးတော့အဲ့လိုမျိုးရှက်နေဖြစ်ပဲရှိတယ်။ဒါပေမဲ့ဒီကိုဗစ်ဖြစ်နေတဲ့ဟာတွေနောက်ပြီးတော့အချို့ဖြားချက်နာကြပေါ့ဗျာဒီ one show one ပြက်ပေါ့။အဲ့လိုမျိုးဖြစ်နေတော့လာခင်းလုံးဝမဆန်ပါပဲနဲ့အဲ့လိုမျိုးကဖြတ်တက်ထားတဲ့ခါကျတော့ကျွန်တော်တို့ကတော့တောက်ဆူဖြစ်ပါတယ်အဲ့တော့တော့ငယ်ငယ်လေးကပေါ့ဗျာကိုကြီးပေးအဖက်ဒီပေါ်နေနေပေါ့အဲ့ဒီအစီအလုံးကလမ်းကြောင်းနေပြီးတော့အဲ့လိုမျိုးလူသားချင်းဆန်တာနဲ့ဖက်ဖက်ကူညီနေတဲ့ငယ်ငယ်လေးကအဖက်စီးပြီးကျွန်တော်တို့ဒီဆက်ချောင်းရဲ့အတွက်ကိုကြီးပေးပါပေါ့ဗျာပြည်ရင်းသတင်းတွေဆက်ရရင်ရခိုင်ပြည်နယ်ဝင်းကြီးကျောင်းဟောင်းဦးညီပူကိုဆွတ်ဆွဲထားတဲ့ပုံမှန်905ခါခွေးနဲ့အမှုအတွက်စစ်တွေမြို့တရားရုံးကပြီးခဲ့တဲ့အောက်တိုဘာ10ရက်နေ့ကအလုတ်ကျန်းနဲ့ထောင်ဒဏ်2နှစ်ချမှတ်လိုက်တာဟာနိုင်ငံရေးမှုမှမဖြစ်သင့်ဘူးလို့သူ့မိသားစုဝင်တွေကပြောပါရယ်ဦးညီပူဟာနိုင်ငံရေးအမှုတွေနဲ့ထောင်ထဲမှာအချိန်ကြာမြင့်စွာနေထိုင်ခဲ့ရသူဖြစ်တာကြောင့်အခုလိုဖြစ်ရက်တွေကိုခံနိုင်ရရှိပြီးသားဖြစ်ပြီးဖမ်းဆီးခံရချိန်မှာလဲကြိုတွေးပြင်ဆင်ထားခဲ့တယ်လို့ဆိုပါရယ်ဦးညီပူရဲ့သမီးဖြစ်သူမတ်ကြည်ကြည်ဦးကို BBC သတင်းတောက်ကိုမြင့်လွင်ကဆက်သွယ်မေးမြန်းထားပါတယ်။ရုံးကျိန်မရောက်ပါဘူးဟိုအဲ့ကအသည့်တယောက်ကလှမ်းပြီးတော့ပြောပေးတယ်လေ။သူတို့ဗီဒီယိုနဲ့ပဲထုတ်တယ်တဲ့လူကိုထုတ်လူကိုယ်တိုင်တော့မထုတ်ဘူးပေါ့ဗီဒီယိုကွန်ဖိုင်းနဲ့ထုတ်ပြီးတော့ဟိုမနေ့ကအဲထောင်ကိုပို့တယ်ပေါ့။အခုတော့ထောင်ကိုရောက်နေပြီပေါ့အဲ့ဒါလောက်တော့ပြီးထားတယ်လေ။ဒီစားတော့ပြောတယ်ရထွေးဘူးတော့မရှိပါဘူး။ဒီကတော့စိတ်မကောင်းဘူးပေါ့ဒီလိုမျိုးလေးရခါရတော့အလုံးချတာမှာဒီအလုံးကျင်းမှာပါတယ်ဆိုတော့လေဒါကရောအမတို့ဘယ်လိုပြောရင်လဲကဒီအလုံးကျင်းမှာထည့်ပြီးတော့အမိထားတဲ့ပုံမှာပေါ့ဒါကတော့လေမဖြစ်သင့်ဘူးလို့ထင်တာပေါ့ဒီအလုံးကျင်းပါဖို့အတွက်ကိုလေဒီနိုင်ငံရေးလုပ်တဲ့လူတယောက်ကဒီအလုံးကျင်းနဲ့တော့မဆိုင်ဘူးလို့ပဲကိုကတော့ထင်တယ်ပေါ့နောက်အမှုတွေလည်းရှိတယ်ဆိုတော့လေအဲ့ဒီပုံမှာရောအမတို့ဥညီဘူးအတွက်ဘယ်လိုတွေမျှော်လင့်ထားလဲခင်ဗျဘယ်လိုမှတော့မမျှော်လင့်ပါဘူးဒါကတော့သူတို့လုံရှင်နိုင်လုပ်နေတဲ့ဟာကတော့သူတို့လုံးကလေးတော့ခံရမှာပဲတခြားတော့မျှော်လင့်ထားတာတော့မရှိဘူးကိုဘကတော့ဘာမှကိုလည်းလုံထားတာမရှိတဲ့အတွက်ကြောင့်ကိုဘကတော့မမကန်ကန်မဲ့ထွက်ဆိုမှာပေါ့ဖေဖေကတော့
ဦးကြီးကအခုလိုမျိုးဖြစ်လာမယ်ဆိုတာကိုအမတို့ကဟိုမိသားစုတွေအနေနဲ့လို့ပြင်ဆင်ထားလေပေါ့လေပြင်ဆင်ရတော့မလို့တော့ပါဘူးဒီဟာတွေကဟိုခံခဲ့ပူးပြီးပြီဆိုတော့အခုလည်းဒီလိုပဲပေါ့မြမရုပ်ရှင်နှစ်တရာပြည့်အထိမ်းအမှတ်အဖြစ်2018တုန်းကရိုက်ကူးခဲ့တဲ့ဇာတ်ကားတကားလန်ဒန်ကဗြိတိရှရုပ်ရှင်ပွဲတော်မှာပြသခဲ့ပါတယ်စန်စာစနစ်ကိုဝေဖန်ထားပြီးတယောတဲ့ပုံစံမျိုးနဲ့ဗီဒီယိုဒါရိုက်တာတယောက်ကရုပ်ရှင်ကားကြီးပထမဆုံးထုတ်ဖို့ရုန်းကန်ကြိုးစားခဲ့ရတဲ့အကြောင်း Money has four legs ပိုက်ဆံမှာခြေလေးချောင်းရှိတယ်ဆိုတဲ့ဇာတ်ကားမှာဖော်ကျူးထားပါတယ်အာရှမှာအကြီးဆုံးဖြစ်တဲ့ဘူဆန်ရုပ်ရှင်ပွဲတော်ကအစပြုလို့ကမ္ဘာတစ်လွှာရုပ်ရှင်ပွဲတော်ရီမှာလှည့်လည်ပြသနေတဲ့အဲ့ဒီရုပ်ရှင်ကားကိုထုတ်လုပ်သူမန်အိန်ကတော့လက်တလော့အချင်းစိန်ထောင်ထဲမှာအချင်းချခံထားရပါတယ်။ပြီးခဲ့တဲ့ဇွန်လတုန်းကစစ်ကြောရေးမှာဖမ်းဆီးခံရစဉ်နှိပ်စက်ခံခဲ့ရတယ်ဆိုရဲမန်အိန်ရဲ့အခြေအနေနဲ့မြန်မာဒါရိုက်တာတယောက်ဖန်တီးထားတဲ့ဇာတ်ကားကိုကဘာတလော့ရုပ်ရှင်ပွဲတော်မှာပြသတဲ့အခါတုံ့ပြန်မှုနိုင်ငံတကာနယ်ပယ်ထဲအထိထိုးပေါက်လာတဲ့မြန်မာဇာတ်ကားတွေအကြောင်းကိုဒါရိုက်တာမောင်ဆန်းကိုမေးမြန်းထားပါတယ်။ကွာပရိုဂျူဆာမအိဆိုရင်အခုနိုင်ငံရုပ်ရှင်လောကမှာသူနာမည်မကြားဘူးရလို့မရှိဘူးဖြစ်သွားတယ်။ဒါပေမဲ့လောလောဆယ်ကတော့တော်ဒီအင်းစိန်ထောင်မှာသူရောက်နေပါတော့အချုံနှောင်ခံနေရပြီးတော့အမှုရင်ဆိုင်မှုရှိတယ်။အဲသူကတော့သူကဒီလိုမျိုးတစ်ပါးတစ်လွှာသွားပြီးတော့ပြနေရတဲ့အတွက်သူကတော့ဝမ်းသာမယ်ထင်ပါတယ်။အဲကျွန်တော်တို့ဂျန်တဲ့ခရူတွေကတော့ဘာဖြစ်သူလွမြောက်ဖို့အတွက်ကျွန်တော်ဆူတောင်းပေးနေရတယ်ပေါ့နော်။သူကတော့အခုကျမ်းမာရေးအခြေအနေအထဲမှာဘယ်လိုအခြေအနေရှိလဲရှင်။အဲအထဲမှာကတော့ကျွန်တော်ကြားတာကသူဟိုနည်းနည်း stress တော့ရှိတယ်ပြောတယ်ကျမ်းမာရေးကတော့ပုံမှန်အဖြစ်တော့ကောင်းပါတယ်ဒါပေမဲ့အဲ့လိုမျိုးသူအိတ်မပြောဘူးစိတ်ဖိစီးတယ်စိတ်တို့နေတယ်ပေါ့နော်စိတ်ယောဂနဲ့ပတ်သက်ပြီးတော့စိတ်ဖိစီးမှုတန်းခံနေရတယ်ပေါ့အဲ့ဒါတခုတော့ကျွန်တော်ကြားရတယ်ဒီစကားကိုဘာကြောင့်ဒီလောက်ကဘာတလွှမ်းမှလှည့်ပတ်ပြီးတော့ရုပ်ရှင်ပွဲတော်တွေမှာလိုက်ပြီးတော့ပြသဖို့ရွေးချယ်ခံရတာလဲရှင်ဒီ independent ရုပ်ရှင်လို့ခေါ်တာပေါ့နော် director ရဲ့အမြင်နဲ့ patient နဲ့ passion ဟောပေါ့နော်အဲ့နှစ်ခုလုံးကိုပေါ်ထုတ်ပြီးရိုင်းနိုင်တဲ့ရုပ်ရှင်ကားကကြတော့တခြားရုပ်ရှင်တွေနဲ့ရှင်လို့ရှိရင်ရှားတယ်ပေါ့နော်မြန်မာပြည်လိုမျိုးဒီနှစ်ပိုင်းနေမှာရုပ်ရှင်မထွက်နိုင်တဲ့နိုင်ငံအနေနဲ့ဆိုရင်ပိုပြီးရှားတယ်ပြောရမှာပေါ့အဲ့တော့ဒီသူတို့မြန်မာကားကိုကြားကျင်နေတဲ့အချိန်ဒီကားလည်းရှိနေတယ်ဆိုတဲ့အချိန်အဲ့လိုမျိုးအဆင်သင့်သွားဖြစ်နိုင်ပါတယ်ဆိုတော့ဒီကကြည့်တဲ့သူတွေကဘာရီမြန်ပြန်ပြောလာတာရှိလဲဒီ response ကဘာရီမြန်ရလဲရှင် response ရတော့အတိအမြန်မာရေးစီရရတဲ့ response ပြီးတော့ဒီမြန်မာမှာနေဘူးတဲ့နိုင်ငံခြားသားတွေစီရရတဲ့ response တွေကတော့တော်တော်ကောင်းတယ်ပေါ့နော်သူတို့အနေနဲ့သူတို့ရင်းနှီးခဲ့တဲ့ရန်ကုန်အခြေအနေကိုသူတို့ပြန်မြင်ရတယ်ပေါ့နော်ရင်းနှီးခဲ့တဲ့လူမှုဖွဲ့စည်းပုံစံတွေနေစဉ်ဘဝတွေအားတွေသူတို့တွေ့ရတယ်ပေါ့နော်နောက်ပြီးတော့သူတို့ဒီကျွန်တော်ထည့်ရိုက်ထားတဲ့ဒီဟာတာတွေသူတို့ပြေဝခံစားနိုင်တယ်ပေါ့အဲဒါပေမဲ့တခြားတစ်ဖက်မှာကြောက်လဲဆိုကျွန်တော်ရိုက်ထည့်ထားတဲ့ concept တွေကိုပြေဝနားမလဲပေမဲ့သူတို့ဒီ filmmaker တွေ struggle ကိုနားလဲတဲ့အတွက်တခြားနိုင်ငံကဒီ filmmaker တွေရုပ်ရှင်ကြည့်တဲ့လူတွေကလည်းဒီကားပေါ့နော်နောက်ပြီးတော့ဒီကားတင်ဆက်ထားတဲ့ပုံစံပေါ့ဟိုရှာရှာပါပါတယောတဲ့ကားတကားဒီရုပ်ရှင်ပွဲတော်တွေရောက်လာဆိုတော့သူတို့တွေတော်တော်ကြိုက်ကြပါကျွန်တော်အားပေးတာတွေ့ရဆိုတော့အခုနိုင်ငံတကာမှာဒီလိုမြန်မာကားတကားကိုရုပ်ရှင်ပွဲတော်တွေမှာပြသပြီးတော့အောင်မြင်နေတဲ့အတွက်ဗာမြန်ပြောကြလို့လဲရှင်ဆင်းပြောရင်တော့စိတ်ထဲမှာမတိုးမတန့်တော့ဖြစ်တာပါဗျာလူမှလူတွေဒီမြန်မာပြည်သူတွေဒုက္ခရောက်နေကျွန်တော်ပရိုဂျူဆာထောင်နေရောက်နေဆိုတော့ကျွန်တော်ကဒီမှာ international မှာရှောက်သွားပြီးရုပ်ရှင်ပွဲတော်တွေတက်နေဆိုတော့စိတ်ထဲမှာတော့မကောင်းဘူးနော်ဒါပေမဲ့လေရုပ်ရှင်သမားတယောက်ကအနုပညာသမားတယောက်ကတော့အဲချိန်မဲရရအနုပညာမှာဖြစ်ဖြစ်အောင်ဖန်တီးရမှာပေါ့လှုပ်ရှားရှိတာကတော့ဆက်လှုပ်သွားမှာနိုင်ငံတော်သတင်းတွေဘက်မှာတော့လက်တင်အမေရိကနိုင်ငံတွေမှာ COVID-19 ကြောင့်သေဆုံးသူပေါင်းတသန်းခွဲကျော်ရှိလာပြီလို့ AFP ကပြုစုထားတဲ့စာရင်းမှာဖော်ပြထားပါတယ်ကမ္ဘာပေါ်မှာ COVID-19 ကြောင့်သေဆုံးသူအများဆုံးရှိခဲ့တဲ့ American ပြည်ထောင်စုပြီးရင်ဒုတိယအများဆုံးဖြစ်တဲ့ Brazil မှာအခုချိန်အထိသေဆုံးသူစုစုပေါင်း6သိန်းကျော်ရှိခဲ့တာပါလူရည်အချိုးအစားလိုက်သေဆုံးနှုန်းကိုကြည့်ရင်တော့ပီရူးမှာလူ1000မှာ COVID-19 နဲ့သေဆုံးသူ605ယောက်ရှိပြီးကမ္ဘာတစ်လွှာမှာတော့ကပ်ရောဂါကြောင့်သေဆုံးသူပေါင်း 4.8 သန်းကျော်ရှိလာပြီးဖြစ်ပါတယ်။ Austria ဝန်ကြီးချုပ် Sebastian Kurz ဟာအာဂရိလိုက်စားမှုအရှုပ်တော်ပုံကြောင့်ယာရုကနှုတ်ထွက်သွားရပါတယ်။သူ့နေရာမှာနိုင်ငံခြားရေးဝန်ကြီး Alexander Schellenberg ကိုအစားထိုးဖို့အဆိုပြုခဲ့ပါတယ်။ဩစတြိယန်ပြည်သူပါတီနဲ့ဆက်ဆက်တဲ့နေရာတော်တော်များများကိုဝင်ရောက်စီးနှင်းခံရပြီးတဲ့နောက်မစ္စတာကူးစ်နဲ့အပေါင်းပါ6ယောက်စုံစမ်းစစ်ဆေးခံခဲ့ရတာပါ2016နဲ့2018တို့မှာဗဏ္ဍာရေးဌာနကငွေရီနဲ့ဩစတြိယန်ပြည်သူပါတီထောက်ခံတဲ့သဘောရဆန္ဒမဲတွေရအောင်လှုံ့ဆော်ခဲ့မှုတန်တရားနဲ့မစ္စတာကူးစ်စစ်ဆေးခံခဲ့ရတာဖြစ်ပါတယ်
မနေ့ကကစားခဲ့တဲ့ကဘာဖလားဘောလုံးခြေစစ်ပွဲတွေမှာအင်္ဂလန်ကအန်ဒိုရာကိုပိုလန်ကဆန်မာရီနိုကိုငါးဂိုးကိုမရှိနဲ့အသီးသီးအနိုင်ရခဲ့ကြပါတယ်။တခါဒိန်းမတ်ကမော်လ်ဒိုဗာကို၄ဂိုးကိုမရှိနဲ့နိုင်ပြီးယူကရိန်းနဲ့ဖင်လန်တို့ကန်တဲ့ပွဲမှာတော့၂ဂိုးတဂိုးနဲ့ယူကရိန်းကနိုင်သွားခဲ့ပါတယ်ရှင်။